ကျွန်တော်နာမည်ကတော့ရှိန်နေသူဖြစ်ပါတယ်ဒီ series ထဲမှာကျတော့တိုးနေရာနဲ့ပေါ်ပြီးတော့တိုးဆောင်လာပါတယ်ဟာနာမည်တိုးဟာနာမည်ကျေအောင်လေကျေလို့လည်းခေါ်လို့ရပြင်ဆင်မှုကကျတော့လေဒီကတရက်နေ့ meeting ခေါ်ပြီးတော့တိုးရင်းနေဆိုင်တာဆိုတော့ပြင်ဆင်မှုအလောက်ကြီးတော့မရဘူး series like တွားတာမဟုတ်ဘဲနဲ့ episode 1 2 3 4 like တွားတာမဟုတ်ဘဲနဲ့ဖောက်ဖောက်ဖောက်ရိုက်တော့စိတ်အခြေအနေကကျတော့လေဒီခန်းမှာဆိုရင်ဟိုဒေါသအရန်ထွက်တာတော့ဒီတခန်းမှာဆိုရင်အရန်ချစ်သွားတာဥမာဆိုလို့ရှိရင်၃ရက်နေစရိုက်တဲ့နေ့မှာပထမဆုံးကျွန်တော် heavy ဖြစ်သွားတာကြတော့ကြေရောင်လာထိုးတဲ့ဟာနဲ့ပြီးလို့ရှိရင်တာယာကကြေရောင်နဲ့ချစ်နေတာတီးလို့ကိုကသွားပြီးတော့ခွင့်လွတ်ပါတယ်ဆိုတဲ့အကြောင်းပြောတဲ့အခန်းပေါ့နော်အဲ့ခန်းဆိုလို့ရှိရင်ကျွန်တော်အရှိမဘာမှမပြောရတဲ့အတွက်ကြောင့်ဘာမှလည်းဟိုမရှိသေးတဲ့အတွက်ကြောင့်ကျွန်တော်လည်းလိုရတာခက်တယ်အမှန်တိုင်းပြောလို့ရှိရင်ဘာလို့တော့တသက်ကြီးไอ้ตีนนี้แม้ลงนี่แหละปုံสันမျိုးတော့ปောက်တယ်ဗောเนาะไอ้ခန်းนี่ကျတော့เนเน่ကိုယ့်ကိုသိပ်ပြီးအားမရပါဘူးသူတို့ငါရောက်ကြတူရောမတူဘူးဗောเนาะအကိုကလုံးဆိုလို့ရှိရင်သူကเนเน่အနောက်တိုင်းဆိုင်နေပုံစံပို့ပို့ကြိုက်တယ်ဥမာပေါ့ပေါ့ပပါလောက်ရတဲ့ပုံစံပို့ကြိုက်တယ်ဥမာစကားပြောနေနေတဲ့တခုလုံးနေရတော့ဥမာစကားပြောနေကော်ဖီတောက်နေရမျိုးဆိုသူပို့ပြီးတော့သဘောကျတယ်ဒိုင်လော့ကြီးပဲညွတ်နေရတဲ့အဲ့လိုရာဇန်ရန်လောက်တဲ့ဒရိုက်တာမျိုးလဲလိုမျိုးရှိရဗောเนาะ chemistry ကတော့မိပါတယ်ဘာလို့ဆိုတော့အကုန်လုံးကလည်းခင်းဖို့ကောင်းတယ်အကုန်လုံးကလည်းဟိုချစ်ဖို့ကောင်းတော့ခင်တယ်ပြပြကျွန်တော်ကလည်းဟိုခက်တိခက်တယ်လည်းမနေတတ်ဘူးအဲ့တော့အကုန်လုံးနဲ့အဆင်ပြေလို့ထင်တယ်ဇလိုင်းတစ်ခုလုံးကိုကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်အဆုံးသတ်မှာတာရောက်ဘယ်သူနဲ့မှပေးမညာစေချင်ငါနဲ့အောင်ဆုံးပြပါလားကွာနော်ငါတို့တကယ်စိတ်ဝင်စားလို့ပါကွာမင်းလည်းသိပါရဲ့ငါအပြင်မှာပြောရတယ်တော်တော်များတကယ်ခြုံငုံပြောလို့ရှိရင်အပြင်မှာပြောရတယ်တူတယ်ဇက်တော့မဆန်နေဘူးဒိုင်အလော့တွေကငါတော့ခံစားလိုက်ရတာကွာငါတော့စိတ်တွေထွေပြားနေရအဲ့လိုမျိုးဟာတွေမှမပါတာအဲ့ဒါတော့အရင်အဆင်ပြေဒီစကားတွေပြောတာယုံမနေကြားလို့ရှိရင်သူနဲ့ငါနဲ့ထပ်သက်အောင်သူလည်းမြင်ပါဗောငါကမင်းတို့နှစ်ယောက်တွေးထူးနေရလို့ထင်နဲ့ထင်ကြီးစရာပါပဲကွာဆွတ်ကြပါလေတည်ရောဖြစ်နေတာလည်းလုပ်နေတာငါပြောပြတာလုပ်တာမလုပ်တော့အဲ့ကောင်ပါနေဟေးငါမှလည်းတကယ်ချင်းတယောက်နဲ့အချင်းပြီးပိုင်မှုရှိပြီပြန်လို့ကုသပြောလိုက်你借料收入压紧压工压力。我说胡王没弄那地啊没弄那烂收入那没要的问题。